ကဘာကျော်ရေခင်းဖြစ်တဲ့ဒီဘရင်လောက်ကျန်တက်ဖြတ်မှုဟာ2019မေလ31မှာ16နှစ်မြောက်ခဲ့ပါပြီ။အနာရှင်တွေလက်ထက်မှာဖြစ်ပွားခဲ့ပြီးလူပေါင်းများစွာတည်ဆုံးခဲ့တဲ့လောက်ကျန်တက်ဖြတ်မှုရေခင်းမှာ30ရက်5လ2003မှာဒေါင်ဆန်းစုကြည်ဟာပါတီပြန်လည်ဖွဲ့စည်းရေးအတွက်စကိုင်းတိုင်းဒေသကြီးဘုဒ္ဓလင်မြို့သို့အသွားဒီဘရင်မြို့နယ်ကြည်ရွာမှာလူစုလူဝေးနဲ့ဝိုင်းဝန်းရိုက်နှက်လှုပ်ကြံတက်ဖြတ်မှုကြီးဖြစ်ပွားခဲ့ပါတယ်။လူပေါင်းများစွာတည်ဆုံးဒဏ်ရာရရှိခဲ့ပြီးအဲ့ဒီထဲကမှအသက်မသေးပဲဒဏ်ရာများနဲ့ပုံရင်ရှောင်ရင်လွတ်မြောက်လာခဲ့သူကိုသိန်းစိုးနဲ့သူရဲ့အတွေ့အကြုံတွေကို16နှစ်မြောက်ဝမ်းနဲ့အောင်းမေ့ဘွေရာအဖြစ်နောက်ဆုံးပိုင်းအဖြစ်တင်ပြပေးလိုက်ပါမယ်။အဲကျွန်တော်ကအဲ့ဒီတော့ပြောလိုက်တယ်အဲ့မှာ SP ကဒီတောင်တကုံမြို့နယ်တောင်ဝင်ရပေါ့အေးသိန်းဆိုတဲ့ဟာလည်းပါတယ်အခုဘာမှမကူပါနဲ့ပေါ့ဟိုကဟိုကဒံငွေဆောင်လေးပြီးပါတယ်ပေါ့အဲဒံငွေဆောင်အောင်ကအမှန်တရားကိုလုပ်တာမတရားတာလုပ်တာမထောင်ချနေတယ်မတရားချတာပဲဖြစ်ရတယ်ငါဒံငွေမဆောင်နိုင်ဘူးဆိုပြီးတော့ကျွန်တော်ကအဲ့တိုင်းပြောလိုက်တာပေါ့နော်ပြောလိုက်တဲ့ခါကျတော့ကျွန်တော်ဘုယုံကျင်းတိုင်းကိုကျွန်တော်ဖတ်ပြီးတိုင်းကိုသူတို့ကအဲ့တရားသူကြီးနဲ့ဒေါ်သေးသေးပေါ့အဲ့တော့တရားသူကြီးကဒေါ်သေးသေးဒေါ်သေးသေးနဲ့တွေ့တယ်တွေ့ပြီးတော့မှကျွန်တော်စစ်ချက်တွေကိုယူတယ်ယူပြီးတော့သူကပေါ့ report တင်ရတာတင်ရတဲ့အခါဘလို့ပဲဖြစ်ဖြစ်ကျွန်တော်ကိုသူထောင်ချရမယ်ဆိုတာကျွန်တော်သိတယ်ပြီးတော့ကျွန်တော်ကဒီကိစ္စကလည်းမတရားဖမ်းတာဖြစ်တဲ့အတွက်လူခွင့်ရေးကကျွန်တော်အားကိုးလို့လာပြီးရက်တည်ပြီးတာပေါ့နော်အဲ့ဒီအချိန်တော့တရားခဏလေးကရာကြားတဲ့ဟိန္ဒူဗုဒ္ဓဘာသာပေါ့အဲ့လိုနဲ့ကျွန်တော်နေကြီးနဲ့နောက်ကြတော့ဘာလုပ်လဲဆိုကျွန်တော်အမိန့်ချမယ်တဲ့ဆိုတော့မင်းချမယ်သူမချတယ်မချတော့အဲ့ဒီတော့ကဒီဥပဒေရာကြီးကဥဝင်တင်ဥဝင်တင်ခမရလဲယောက်ျားကျွန်တော်လဲယောက်ျားပဲခမရထောင်ချမှာမတရားချမှာဆိုတာလည်းသိထားတယ်ခမရအရှိကြီးလုံမနေနဲ့တရားချရင်ချလိုက်တော့ဆိုတော့နောက်ပတ်လဲကြတော့ကျွန်တော်ကို18နဲ့ထောင်ချလိုက်တယ်ထောင်ပါပေါ့2009တလာပိုင်း19ရက်နေ့ထောင်ချတယ်အဲ့ဒီထောင်ချတဲ့နေ့မှာပဲကျွန်တော်မျိုးသမီးရတယ်လိုက်လာတာပထမနေ့တွေကလိုက်မလာဘူးကျွန်တော်လည်းဘာကြောင့်လိုက်မလာနဲ့ပြောလဲဆိုတော့မင်းဖိုးသိမ်းမိမ့်မလို့မဖြစ်စီနဲ့လို့ဘာလို့လဲဆိုတော့ဝရံပြေးဖိုးသိမ်းကိုဖမ်းရင်တော့ရဲရအောင်မှခေါင်းပိုးအောင်မှကြည်စံထိုးပြီးတော့မှဒီဖိုးသိမ်းကိုဖမ်းတယ်ဖမ်းတဲ့ပုံစံမျိုးတော့မင်းဖိုးသိမ်းမိမ့်မလို့ပုံစံမျိုးတော့မလုပ်နဲ့ရဲကိုလည်းဒူးထောက်เสียမလို့ထောင်ချလဲဘယူဆိုင်ချာမလို့ဆိုတော့အမိန့်ချမဲ့နေတော့မှကျွန်တော်မိမ့်မရောက်လာကျွန်တော်အမိန့်လောက်ချလိုက်ရဲဆိုတော့2009တလပိုင်း19ရက်နေ့မှာထောင်တန်း2နှစ်ဆိုပြီးတော့အမိန့်ချလိုက်တယ်မိမ့်မဘာမှမလဲတဲ့မသိရင်ပြန်လာမယ်သိပြန်မလာဘူးမင်းလည်းအပြင်မှာကျမ်းမာကြီးကောင်းသူကပုံဝင်နဲ့ကြံခဲ့တာဟုတ်ပုံဝင်၅လနဲ့ကြံခဲ့တာပေါ့ကျွန်တော်မျိုးသမီးอ่ะအဲ့ဒါကျွန်တော်ထောင်ကြအပြစ်ချလိုက်တော့အမိန့်ချလိုက်ပြီပေါ့ချလိုက်တဲ့ခါကျွန်တော်ကအများသူဒန်းလူညီလူကျွန်တော်လည်းထောင်အပြာကြီးနဲ့လိုက်မှာပေါ့ကားအပြာကြီးနဲ့လိုက်မှာပေါ့ဒီကားပေါ်တက်တဲ့ဟာဒီကားပေါ်မတက်ပါနဲ့ဆိုကျွန်တော်ဗာနဲ့ခေါ်ဒီဇန်ပက်ထိုးနဲ့ခေါ်တယ်ရဲအရာရှိတွေနဲ့ခေါ်ပြီးတော့အင်းစင်ရောက်တယ်အင်းစင်ရောက်တဲ့ခါကျကျွန်တော်ဗမာထားလဲဆိုငါးကောင်ငါးတိုက်ပါငါးဆောင်ငါးတိုက်ပါထားတော့အဲ့မှာဥကျော်စန်းလို့ဘုံမှုကျော်စန်းပေါ့သခိုင်းတိုင်းကဟုတ်ကဲ့ဥကျော်စန်းလို့ပါလို့ရှိတာပေါ့ဒီဟိုပန်းတနော်ဒေါက်တာဇင်မင်းထွတ်တို့ပါလို့အကုန်လုံးရှိတယ်တောက်ဦးသေသွားပါပြီကိုကျော်နိုင်မကွေးရသူလည်းသေသွားပါပြီသူကလည်းအဲ့ဒီမှာရှိတယ်ရှိတဲ့ခါကျွန်တော်တို့ဖမ်းလာပြီးတော့ထောင်ထဲရောက်တဲ့အထိခမင်းမကြွေဘူးမကြွေတော့အခန်းကိုကဘယ်သူလဲဆိုတဲ့ခါကျတော့ကိုကျော်နိုင်ကအခန်း30မှာနေတာนี่တော့กูติ้งซูกูติ้งว่ากูติ้งซูนี่เปลี่ยนวินลาบีล่ะဆိုတော့อ่ะวินลาတာဗောနိုင်ငံကြီးလုံတော့ထောင်ပြတော့ခဏခဏရောက်มาပဲဗောဆိုတော့ကျွန်တော်အဲ့လိုပြောလိုက်တယ်ပြောတော့ဘာသားပြီဆိုဘာမစားလीကျွန်တော်တစ်တော်ဒီတစ်လုံးเนี่ยမยွေးလေးดิဗောနှစ်ခုကိုจိုးလေးเนี่ยဒီလိုပက်ဖြစ်ပေးတဲ့ခါမှာကျွန်တော်อ่ะအဝတ်ကိုအစိုးကိုလုံးပြီးတော့มาပြန်ဆွဲပြီးတော့ယူပြီးတော့အဲ့ငါးတောင်ငါးတိုက်มาနေခဲ့ရတယ်ခန်းကိုมาနေခဲ့တဲ့ခါကြတော့နောက်ဟိုပါဗောเนาะကျွန်တော်တို့ငါးရဲ့6ရဲ့မြောက်တဲ့နေကြတော့ကျွန်တော်ထောင်ပြောင်းမယ်တဲ့ဆိုပြီးတော့ပြောတော့ပြောပြီးတော့ခုနှစ်ဆောင်ငါးဆောင်ခုနှစ်ခန်းထဲမှာကျွန်တော်ထားတယ်ထားတဲ့ခါကျတော့အဲဒီထောင်ထဲရပေါ့နော်တချို့မှုတွေနဲ့ဝင်တဲ့လူတွေဟာနိုင်ငံရေးသမားရောက်နေတယ်တိုးတိုးတိတ်တိတ်နေကြသူတော့တို့လေးလာမှုလည်းရှိပါတယ်ကျွန်တော်တို့ကျွန်တော်ကိုလည်းပေးထားတာနေရာကျေးဆိုတော့နေတယ်အဲ9ရက်4ရက်5ရက်မြောက်လောက်ကြာတော့6ရက်နေ့ကြာတော့ကျွန်တော်ကဘာလုပ်လဲဆိုတော့ဒီဟိုပါပေါ့24ရက်နေ့လောက်ရှိမယ်25ရက်လောက်မှာထုတ်လိုက်တယ်ထုတ်ပြီးကျွန်တော်9000ခုနှစ်ခန်းမှာထားတယ်ထားပြီးတော့ဘာလုပ်လဲဆိုတော့ကွန်ပျူတာခန်းကထောင်ကျရုံကကလေးတွေကပြောတယ်အငဲနဲ့အငဲကိုလည်းထောင်ပြောင်းမလို့လို့ဆိုတော့အထောင်ပြောင်းကြိုက်တဲ့ထောင်ပြောင်းတော့ဘာလို့နိုင်ငံရေးသမားလို့ဘယ်နေရာနေနေပြည်တိုင်းတောင်ပဲလို့နေလို့ရတယ်လို့ဆိုပြီးတော့ကျွန်တော်အဲ့လိုပြောတဲ့အခါမှာကျွန်တော်17တနာရီနဲ့45မိနစ်လောက်ပါခြေချင်းခတ်တယ်ခြေချင်းခတ်ပြီးတော့ကျွန်တော်က
ထောင်ထဲကလမ်းတို့ပါကားနဲ့လေခေါ်ထုတ်သွားပြီးတော့မှဒီဘူလာကြီးရောက်ပေါ့ဘူလာကြီးရောက်တဲ့ခါကျကျွန်တော်တို့ဒီဟာပါသွားတော့ဘသူပါလဲဆိုအင်းစိန်ကလူရဲဥပါလဲရဲနှစ်ယောက်ပါလဲတက်ချက်ကြီးပါလဲပေါ့နော်လူတက်ချက်ပါလဲလူရဲဥပါလဲပါတော့ကျွန်တော်တို့လိုက်ပို့တဲ့ခါမှကျွန်တော်တို့ကဘာလုပ်လဲဆိုတော့ကျွန်တော်သေးပေါက်လဲယထာကြီးပုံမှန်လေးသေးပေါက်လဲကျွန်တော်အတင်းလိုက်လာတယ်ဆိုတော့ကျွန်တော်သေးပေါက်တာဆိုလွတ်လပ်မှုမရှိဘူးပေါ့ကတပေါက်ကတပါသွားတာဆိုလွတ်လပ်မှုမရှိဘူးအဲကျွန်တော်ပြောလိုက်တယ်ရဲဟိုငါတို့ကနိုင်ငံရေးသမားတခိုးချဖို့မဟုတ်ဘူးလို့ဘယ်တော့မှကိုယ့်အသက်ကိုဆုံးရှုံးခံပြီးတော့ယထာပေါက်ကိုမချဘူးမင်းတို့အဲ့ဒါတော့ယုံသားတယ်လို့မင်းတို့ဖမ်းခံညီလို့ပဲဖမ်းလာပြီးပြီလို့အဖမ်းမခံညီမှတော့မင်းတို့ငါ့ကိုဖမ်းဖို့တော့မှလွယ်မှာမဟုတ်ဘူးသူကျွန်တော်အဲ့တိုင်းပြောပြီးတော့လိုက်လိုက်တော့တာစီရောက်ရောတာစီရောက်တဲ့ခါကျကျွန်တော်ခြေချင်းကြီးနဲ့ပေါ့ခြေချင်းကြီးနဲ့အဲ့ဒီမှာတာစီမှာခဏနားတဲ့ခါကျွန်တော်တို့ကမြင်းညံရထားကိုပြန်စီးရမှာလေပြန်စီးရမယ်ဆိုတဲ့ခါကျတော့ကျွန်တော်အဲ့ဒီဆိုင်မှာလက်ဖိရီဒီပါကြီးတောက်တဲ့ခါကျတော့ဒီလူရဲဥကလည်းကိုကြီးပါတောက်မလဲဘာညာနဲ့ဆိုပြီးပြောတဲ့ခါမှာအမင်းတို့လည်းဝင်နှန်းနေပေါ့နော်မင်းတို့လက်စာလေးနဲ့မင်းတို့ဟိုနည်းဖြစ်ပါလေမတောက်တော့ပါဘူးသူကအတင်းတိုက်တယ်အဘလို့ပြတိုက်တာဆိုကိုသိန်းစုဇရိတ်ပေးလိုက်တယ်တဲ့သွားဖို့နိုင်ငံတော်လမ်းမှာစားဖို့ဟာဇရိတ်ပေးလိုက်တယ်ဒါတဲဟုတ်ပါလားပေါ့ဆိုတော့အဲရဲ့ကြီးမြင်းညံတာစီထောင်းပြီးဂျူလာမှာပဲကျွန်တော်လက်ဖေးကြီးပါညာတောက်တော့ဒီလက်ဖေးကြီးတိုင်ကပဲကျွန်တော်တို့ဘောနော်ဒါဟိုနိုင်ငံရေးသမားလေးတွေဖြစ်တယ်ပေါ့ကိုမင်းကိုနိုင်လို့ပါလို့ဆိုကိုအများကြီးလို့ဆိုရင်ဒီလမ်းကြောင်းကနေပဲသွားနေတာဆိုပြီးတော့ကျွန်တော်တို့ဒီဆိုင်ကလကားတိုက်တယ်ကျွန်တော်ကိုကျွန်တော်တော့ဘာမှမယူဘူးမယူပဲနဲ့ကျွန်တော်ပေါ့ဘယ်ဟိုသွားမလဲတဲ့မန္တလေးအိုးဘိုဝင်ဝင်ရမှာလေအိုးဘိုဝင်ပြီးတော့မှမြင်းညံကိုပို့မှာဆိုတော့မင်းတို့အိုးဘိုပဲဝင်ဝင်မြင်းညံကိုပဲပို့ဖို့ငါအလုပ်မဟုတ်ဘူးဒါပေမဲ့မင်းတို့တက်တာမယ်ဆိုရင်တော့မင်းတို့တက်တာတယ်လို့ဆုံးဖြတ်ပေါ်ဆိုတော့ဒီဒူရဲဦးလေးအပါပေါ်၃ယောက်ကကျွန်တော်မြင်းညံကိုဓာတ်လိုက်ခေါ်တယ်မြင်းညံကိုဓာတ်လိုက်ခေါ်ပြီးတော့မှမြင်းညံလေးရောက်တော့ကျွန်တော်မြင်းညံမှာဒီ2009ပေါ့နော်တလာပိုင်း19ရက်နေ့ကျွန်တော်အင်းစိန်ရောက်တယ်25ရက်နေ့ကျကျွန်တော်မြင်းညံကိုရောက်တယ်ဒီ2017တလာပိုင်း18ရက်နေ့ကျတော့ကျွန်တော်မြင်းညံတန်းလေးရှော့ရက်မရှိဘဲနဲ့အပြည့်နဲ့ထွက်လာတယ်ထွက်လာတဲ့အခါမှာကျွန်တော်အကျဉ်းသားတယောက်ကထောင်ကျလို့လွတ်ပြီးဆိုရင်ကျွန်တော်တို့သူတို့ဘာမှချုပ်ချက်ပိုင်ခွင့်လည်းမရှိဘူးမေးပိုင်ခွင့်လည်းမရှိဘူးဥပဒေရောင်ရအဲကျွန်တော်တို့ထုတ်လာပြီးတော့မှဘာလုပ်လဲဆိုတော့ထောင်ခန်းမှထဲမှာအဲ့ဒါကျွန်တော်နာမည်ယူတယ်ဘိုးဘွေဝါဘိုးဝါပြီးပြီပေါ့နော်ဟိုကိုကြီးရာသမီးတွေယူတယ်ယူပြီးတော့မှဒီထောင်လိုင်း SBI တက်ခါယူတယ်ယူပြီးတော့မှကျွန်တော်ကသွားမဲ့နေရာကိုရောက်တယ်ရောက်တဲ့အခါကျွန်တော်မြင်းညံနေလာတဲ့အခါကျတော့မန္တလေးကိုရောက်တဲ့အခါကျတော့မန္တလေးလက်ထဲ SP လက်ထဲကိုအပ်တယ်အပ်တဲ့အခါကျတော့မန္တလေး SP ကဒီမှာကျွန်တော်အိမ်ရောက်တဲ့အထိပေါ့ဒီလိုက်ပို့ပေးတယ်အဲဆိုလိုချင်တဲ့အဓိပ္ပာယ်ကသူတို့ကျွန်တော်တို့ထောင်နေပဲခြားခြားဗာပဲခြားခြားကျွန်တော်တို့ရဲ့ရှင်သန်မှုနဲ့နိုင်ငံရေးရဲ့ရည်ရွယ်ချက်ပန်းနိုင်နေရတယ်ကျွန်တော်တို့တည်သွားတဲ့နိုင်ငံရေးကပြီးသွားမှာမဟုတ်ဘူးနောင်လာနောင်သားတွေရတယ်ကျွန်တော်တို့လိုပဲအတွေးခေါ်ရှိတဲ့အမျိုးမြင်ရှိတဲ့လူတွေအားလုံးကဒီနိုင်ငံရေးကဆက်လုသွားမှာပဲကျွန်တော်တို့တက်ရင်သေသွားမယ်ဒါပေမဲ့ကျွန်တော်တို့ရဲ့သမိုင်းကမသေဘူးနိုင်ငံရေးကမသေသွားဘူးခုနီးလည်းကောင်းမယ်စင်ငယ်နိုင်ငံရေးတွေလှုပ်လာတဲ့နိုင်ငံရေးသမားတွေရဲ့ဝိညာဉ်တွေသွေးတွေကကျွန်တော်တို့ထဲမှာစီးစင်းနေလားတော့မသိဘူးဒီနေ့အခုကျွန်တော်ပြောနေတဲ့ချိန်ကြီးကျွန်တော်အာဏာပိုင်ဖွဲ့စည်းကိုကြောက်လည်းမကြောက်ဘူးလန့်လည်းမလန့်ဘူးကျွန်တော်တို့လှုပ်ရမယ့်အလုပ်ကိုတော့အမှန်တရားပေါ်ကနေကျွန်တော်တို့ဆက်လုသွားမှာပဲအဲကျွန်တော်ပေါ့နော်ထောင်ကပြန်ထွက်လာပြီးတဲ့ခါကျတော့ကျွန်တော်ကပြောသူလိုတော့ပေါ့ဘဝမှာဟိုစိုးစိုးနဲ့ပဲဘဝကိုရက်တည်နေရအဲ့ဒီရက်တည်နေပဲကျွန်တော်ခနဲ့ဆိုင်လေးပေါ့နော်မကြီးလောက်သူကကိုနေဝင်းပေါ့ကိုနေဝင်းဆိုတာတာဝီထောင်တော့ပဲပေါ့သူ့ရဲ့ပံ့ပိုးမှုလေးနဲ့ကျွန်တော်ခနဲ့ဆိုင်လေးဖွင့်တယ်ခနဲ့ဆိုင်လေးဖွင့်တဲ့ခါမှာ2012မှာ2012ကျတော့ဓာတ်ပြရွေးကောက်ပွဲကိုတော်စုကဝင်မယ်ဆိုတဲ့ခါကျတော့ကျွန်တော်တို့ကအန်ဒီကိုထောက်ခံတယ်ထောက်ခံပြီးတော့ဘာလုပ်လဲဆိုတော့ဗမာနိုင်ငံတနင်္ဂနွေလုံးမှာကျွန်တော်ဆိုင်ပုတ်ပါရကြီးဆိုင်ပုတ်မြို့သားဒီမိုစီဖွကျုပ်တောင်တော်ကုန်းမြို့နယ်မှာ90ရာခွေမြို့သားဒီမိုစီဖွကျုပ်ဆိုပြီးတော့ကျွန်တော်ဆိုင်ပုတ်လေးကိုစထောင်တယ်ထောင်တဲ့အခါမှာလည်းအဲ့မှာ SP ရလားစာဖားလားတည်င်းနေယူဘာလီယူပေါ့အဲ့လိုနဲ့ရက်တီကြီးနဲ့ကျွန်တော်ဒေါက်တာမော်စင်ဆိုတာကျွန်းကပြန်လာတာကျွန်းပြန်ပေါ့ဆရာဒေါက်တာမော်စင်ကဒီပထမဒေါက်တာမျိုးအောင်လို့ဘာလို့ကစေကန်းဖွင့်သွားတာပေါ့ဖွင့်ပြီးတော့တလှကြော်ကြော်လေးရှိနေတယ်သူတို့ကမလုတော့ဘူးမလုတဲ့အခါကျတော့ကျွန်တော်တို့ကပြည်သူလူထုရဲ့တာဝန်ကိုခဏလေးလုံလို့မရဘူးရာသပန်တသေးပန်တဆုံးလောက်ရမှာဆိုတော့ဒီဈေးကန်းလေးကိုကျွန်တော်ဆက်ရက်တည်တယ်ရက်တည်တော့ဒေါက်တာမော်စင်ကိုကျွန်တော်ဆရာရေကျွန်တော်ဈေးကန်းလေးတော့အကူအညီပေးပါဆိုတဲ့အခါကျတော့ဆရာလာပြီးတော့အကူအညီပေးတယ်ပေးတဲ့အခါမှာယဟန်တန်ဃာလေးဆိုရင်လည်းမော်ရယ်မင်းလေးပါကြီးပို့ပေးတယ်ကိုဝင်ဆောင်လေးဆိုလို့ရှိရင်အာတိုးသေးလေးပေးပါလိပေးပေါ့ဘူးလိုက်ပြီးတော့ဒီဈေးဝါတစ်ပတ်မှာ3000ကျော်လောက်ကျတယ်3000ကျော်လောက်ကြတော့ကျွန်တော်ကဆိုင်ပုတ်ကိုဗာနဲ့ပွင့်လဲဆိုတော့အမေခီယူနာဆိုပြီးတော့ဆိုင်ပုတ်ဖွင့်ပြီးတော့ကျွန်တော်စေးရက်ွက်ထဲကပြည်သူလူထုကိုဒုက္ခရောက်တဲ့လူတွေကို
ကုသပေးရဲ့ကုသပေးကျွန်တော်တို့မှဘယ်သူမှပံ့ပိုးမှုမရှိဘူးမျိုးသားဒီမော်စီဖွဲ့ချုပ်ကလည်းကိုသိန်းစိုးဒီစေးကျမ်းမကြီးအသားမဲ့ဈေးကန်လေးဖွင့်ထားပေးတယ်။ငါတို့ဈေးဝါးလေးလူမယ်ဆိုတာလည်းမရှိဘူး။ဘယ်ဘွယ်စည်းမှလည်းမရှိဘူး။ကျွန်တော်တို့မိသားစုအတွက်ဘဝမှာရက်တည်ဖို့အတွက်ခုနကိုနေဝင်းဖွင့်ပေးထားတဲ့စိုင်လေးတွေကပဲကျွန်တော်တို့ထုတ်သုံးကြီးနဲ့နှစ်နှစ်ကျော်သုံးနှစ်မှာကျွန်တော်စိုင်းပုတ်ကိုမျိုးသားဒီမော်စီအဖွဲ့ချုပ်ဆိုတဲ့အမှတ်90ရက်ကွက်မှာဒို့အမေကယူနာဆိုပြီးတော့ဖွင့်ထားတဲ့ဈေးကန်လေးကပါနှစ်နှစ်ကျော်သုံးနှစ်နဲ့ပိတ်လိုက်ရတဲ့အဆင့်ဖြစ်သွားတယ်။ဖြစ်သွားပြီးတော့ကျွန်တော်ဒုက္ခရောက်တာပေါ့။ဒုက္ခရောက်နေတဲ့အခါမှာပဲကျွန်တော်ခက်ခဲတွေကြုံတွေ့ရတယ်ဟိုမျိုးမျိုးပေါ့ကြုံတွေ့ရတဲ့အခါမှာအခုဒီမိုကရေစီဆိုတာတက်လာတဲ့အခါမှာပြည်သူ့တော်တော်ကိုယ်စားလှယ်တွေဆိုတာပြည်သူကတင်ပြောက်လိုက်လို့ကိုယ်စားလှယ်တွေဖြစ်တာဒီပြည်သူကတင်ပြောက်လိုက်တဲ့ကိုယ်စားလှယ်တွေဖြစ်တော်များလေကိုယ်စားလှယ်တိုင်းကအားကိုးလို့မရဘူးဇော်စုကလူမျက်နှာကိုမကြည့်ပါနဲ့ဆိုင်ပုတ်မျက်နှာကြည့်ပါဆိုတော့ဆိုင်ပုတ်မျက်နှာကြည့်ပြီးတင်လိုက်တဲ့ကိုယ်စားလှယ်တွေကတာဝန်မကျေဘူးဖြစ်တယ်တာဝန်မကျေတဲ့အခါကျအဲ့ဒီတာဝန်မကျေတဲ့ကိစ္စတွေပေါ်မှာမူတည်ပြီးတော့ကျွန်တော်ပါတီဝင်တယောက်အနေနဲ့ပြည်သူကိုစားပြုကျွန်တော်တို့ကရက်တည်တာဖြစ်တယ်ပြည်သူရေးကကျွန်တော်ရေးပဲဆိုပြီးတော့ဒီနေ့ချိန်ကြီးရုံးပြင်ကန်းတာရုံးကိစ္စကြီးလဲမကိစ္စတွေဒီအချုံအောင်ကိစ္စကြီးလဲလိုက်ရှင်းရတယ်ရှင်းရတဲ့အခါမှာလဲကျွန်တော်ကရုံးမှာဗာထိုးခိုင်းတယ်ဆိုတော့ရောင်တိုင်းဒေသကြီးတောင်တော်မျိုးနဲ့မတ်90ရက်ကွက်မြို့သားဒီမိုကြီးပတ်ချုပ်တို့ပြည်သူတူကလာရောက်ကူညီတောင်းခံတဲ့အခါမှာညီစီအခကျင်းဝင်မှမယူကြောင်းကန်းကန်းကြီးကိုယ်တိုင်သိရှိကြောင်းလက်မှတ်ရေးထိုးပေးပြီးမှကျွန်တော်တို့ကူညီတောင်းစာနဲ့ကျွန်တော်တို့ကတရားရုံးတွေမှာဒီနေ့ချိန်ကြီးလဲရက်တည်ပေးတယ်ကျွန်တော်ဖြစ်စေချင်တာကတော့လက်ရှိကိုယ်စားလှယ်တွေကလွတ်တော်မှာနေလို့မပြီးပါဘူးရက်ွက်တွေမှာမြို့နယ်တွေကိုဆင်းရမယ်ပြည်သူလူထုရဲ့အခက်အခဲတွေဘာကြီးရှိတယ်လဲဒုက္ခတွေဘာကြီးရှိတယ်လဲစားဝတ်နေအဆင်ပြေသလားလို့ပြည်သူလူထုကိုပြန်ပြီးတော့ကြည့်ရမှာကိုယ်စားလှယ်တွေရဲ့တာဝန်ကိုယ်စားလှယ်တွေကမကြည့်ဘဲနဲ့ကျော့ပါတီဝင်တွေကရက်ကြီးအယက်တရပါတီဝင်တွေကလိုက်ကြည့်နေရတယ်အဲ့လိုကြည့်နေရတယ်ဆိုတဲ့အခါကျတော့တဘာဝကမကြတော့ဘူးမကြတဲ့အခါဒီအခု2015မှာတော့ကိုယ်စားလှယ်တွေဖြစ်လာပြီပေါ့2020ရွေးကောက်ပွဲကြလို့ရှိရင်တော့ဒီလိုကိုယ်စားလှယ်မျိုးတွေကိုမျိုးသားဒီမိုစီဖွဲ့ချုပ်မှာပြည်သူ့လွတ်တော်အဖြစ်ကိုယ်စားလှယ်တွေဖြစ်ရွေးချယ်ခံဖို့စဉ်းစားပြီးတော့မှပြည်သူ့ဘက်မှတကယ်တာဝန်ကြီးမဲ့ကိုယ်စားလှယ်မျိုးတွေကိုလားရွေးချယ်သင့်ပြီးတော့မှဘ ਹੁ ဝါပဲဖြစ်ဖြစ်တိုင်းရပဲဖြစ်ဖြစ်ကိုယ်စားလှယ်ရွေးချယ်ဌာနပဲဖြစ်ဖြစ်ပြည်သူ့တာဝန်ကြီးနိုင်တဲ့ကိုယ်စားလှယ်တွေကမွေးထုတ်ပြီးတော့ပြည်သူလူထုရဲ့အကောင်းကျိုးတွေကို2020မှာ2025ထိဆောင်ရွက်နိုင်ပါစေလို့ဆုတောင်းပါတယ်ပြည်သူ့ကိုယ်စားလှယ်အားလုံးချုံုံပြီးကျွန်တော်ပြောချင်းဖြစ်ပါတယ်ကျွန်တော်နာမည်ကိုသိန်းစိုးပါပါတီဝင်နံပါတ်ရပြင်းတော့တိတိနှစ်တုံးရတစ်ခွန်ချစ်ပါအခုတော့ကျော်ပါတီ2012မှာပါတီပြန်ပြီးတော့ဝင်ဖြစ်တာပြည်ကျွန်တော်ပါတီကတ်လည်းရှိပါတယ်ဟုတ်ကဲ့ဒီကိုသိန်းစိုးဒီဘင်းလောက်ကြံမှုအပေါ်မှာပေါ့ပူပိုင်ခံစားခဲ့ရတဲ့တယောက်အနေနဲ့ပေါ့ဒီအားလေးကိုသုံးသက်ချက်တည်းပေါ့ကျွန်တော်အပိတ်ကလေးဒီချက်တော့အဲဒီဘင်းလောက်ကြံမှုမှာလည်းဒါမတရားကျွန်တော်တို့ပေါ့နော်နိုင်ငံမင်းတဲ့ပြုကျင့်လာတဲ့ဖြစ်တယ်ဟိုမင်းကောင်းမင်းမြတ်ဆိုရင်တော့ဒီလိုအလုံးမျိုးတွေကိုမလုပ်ဘူးပေါ့မင်းစိုးမင်းရင်တွေမဟုတ်လို့ကျွန်တော်တို့ကောင်းတဲ့လူတွေကိုရှင်းတာဒါဘေးနေလက်ထက်တုန်းကလည်းရှိတာလူကောင်းတွေဆိုသေးတယ်တောင်စံလေးခွဲရင်ဒီခေတ်မှာလည်းအာဏာပိုင်လွတ်လပ်ရေးရပြီဒီဘက်ကာလမှာတော်လိုင်းကောင်စီစေစိုးကလက်ထက်မှာလည်းကျွန်တော်နိုင်ငံရေးသမားတွေကဒီလိုပဲအနိုင်ကျင့်ခံရတာပဲအနိုင်ကျင့်ခံကြောထွက်လာတယ်ထွက်လာတဲ့အခါမှာလည်းကျွန်တော်တို့ကတွေးလည်းမကြောက်ဘူးစိတ်လည်းမပြောင်းဘူးကျွန်တော်ဘဝကိုရက်တည်တယ်ခုနကကျွန်တော်ပြောသူလိုပဲပေါ့ကျွန်တော်အင်းရှိမှကစိုးရက်လေးတွေစိုက်တယ်ဟာခီကယုံလေးတွေစိုက်တယ်မြုပ်သီးစားတော်လေးနဲ့ကျွန်တော်တို့တကားကိုပိတ်ပြီးစားတယ်ကျွန်တော်တို့မိသားစုရက်တည်ခဲ့ရတယ်စံလေးလုံးလေးသွားဝယ်ရတယ်သုံးလုံးသွားဝယ်ရတခါကြီးကကျွန်တော်တို့မှခက်ခဲနေရှိတဲ့ခါကျအဲ့ဒီစိုက်မှအကျွေးတောင်သွားယူပြီးတော့စားရတယ်ရှိတဲ့ချိန်မှပေးရတယ်အဲ့လိုနဲ့ပဲရက်တီကြီးနဲ့ကျွန်တော်စိုင်လေးပြန်ပွင့်တဲ့အခါမှာဒီအာနာပိုင်ဖွဲ့စည်းတွေရာလာပြီးကျွန်တော်ဖနက်ဆိုင်တို့အတင်းဖြက်စည်းတယ်ဖြက်စည်းတဲ့အခါကျကျွန်တော် BBC မှာမအေးမှကြီးမှာတော့မှကျွန်တော်45မိနစ်ကြာအင်တာဗျူးလုပ်ခဲ့ဘူးပါလေ2006ကအဲ့လိုကျွန်တော်ရက်တီခဲ့တယ်ရက်တီခဲ့တော့များလေကျွန်တော်တို့မှာဒီနေ့ချိန်ကြီးဒီလိုပဲဘဝကိုရှင်သန်ရုံးကန်ကြီးနဲ့ပဲနိုင်ငံအကျိုးဆောင်ရွက်နေရတာပေါ့ဆောင်ရွက်နေရတော့ခစ်စနစ်တွေတော့ပြောင်းသွားပြီပြောင်းတော့များလေပုံစိမ့်တုံးနေနဲ့လူတွေရဲ့စာဝန်တွေရဲ့အကျက်တဲ့ဒုက္ခတွေကဘာကူးမှပြောင်းလဲမှုမဖြစ်လာလေဘူးမဖြစ်လာလေတဲ့ခါကျတော့ကျွန်တော်တို့ဒီတိုင်းပဲဒီလမ်းပေါ်မှာပဲကျွန်တော်တို့ကနိုင်ငံရေးကိုဆက်ရှောက်ရမယ်အနေထားမျိုးရှိတယ်အဲ့ဒီကာလမှာပဲဒီမိုးရေးဆိုးရတက်လာတဲ့ခါမှာဒီပြည်သူလူထုရဲ့စာဝန်တွေရဲ့ခြောင်လှယ်ဖို့ဒီဒုက္ခတွေကတော့အကောင်းဆုံးတော့ဖြစ်စေချင်တာပေါ့လေဘာလို့လဲဆိုတော့ဒီပြည်သူလူထုကဒီမိုးရေးဆိုးရကိုညှော်မှန်းခဲ့တယ်ကျွန်မလည်းလို့လေအခုဒီမိုကရေစီဆိုရတရက်ပေါ်ပေါက်လာတဲ့ခါမှာကျွန်တော်တိုင်းပြည်မှာပေါ့နော်ရရင်တော့ကတော့ဒနုပြူတွတ်တော်ကိုယ်စားလှယ်ကိုဝင်းမြစ်ပေါ့ကိုဒနုပြူကပသိမ်ရနေအူတာမွန်ရနေမှာတမရာကြီးဖြစ်သွားတဲ့ဦးဝင်းမြစ်ဟောအကြံပေးဆိုရင်လည်းဒေါအောင်ဆန်းစုကြည်ပေါ့အဲ့တော့ဒီစစ်အာဏာရှင်တွေကိုဂယုစိုက်မှာနဲ့တီတူလူတို့တရက်လုံးဂယုစိုက်ပြီးတော့သာဝန်တွေအကြမ်းမကြီးပညာကြီးဥစားပေးပြီးတော့ဆောင်ရွက်ပါလို့တော့ပြောချင်တယ်
ကျေးဇူးတင်ပါတယ်เนาะကုလိုပြည့်စုံကြောပြည့်ရဲ့ကုတင်းစုံလို့